င်္ဂလာညချမ်းပါရှင်။ပြည်တွင်သတင်းများကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ຫນွေဦးမှမှာ။စစ်မြမဒီဒီတနှစ်ပြည့် online ရေမုံငွေပွဲမှာ American Dollar 62,000 အလှူငွေရရှိတဲ့သတင်းကိုတင်ပြပေးပါမယ်။စက်တင်ဘာ24ရက်မှာဒီဒီတနှစ်ပြည့်သုံးသက်ပွဲနဲ့ခုခံစစ်မဒေါ်လာစစ်တို့ online ရေမုံငွေရှာဖွေပွဲကို American ပြည်ထောင်စုမှကျင်းပခဲ့ရ American Dollar 62,000 အလှူငွေရရှိခဲ့တယ်လို့သိရပါတယ်။ကနာကိုပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဦးထင်လိမ့်အောင်၊ကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေစုတို့တက်ရောက်ခဲ့ပါတယ်။မဟာဗျူဟာမြောက်ရေးပါလာတဲ့ drone စစ်ဆေးရေးအတွက်ရမုံဝေရှာဖွေခဲ့တာလည်းဖြစ်ပြီးတော့မိခင်ရောက်မြန်မာနိုင်ငံသားများကဝိုင်းဝန်းကူညီခဲ့ပါတယ်ရှင်။မြန်မာစစ်တပ်ဟာအယ်ကိုင်ဒါလို့ဖြစ်နေပြီလို့ပြည်ထောင်စုဝန်ကြီးဒေါက်တာဆဆပြောကြားလိုက်တဲ့အကြောင်းအရာကိုလည်းတင်ပြပေးပါဦးမယ်။စတမလာအတွင်းကျင်းပတဲ့ CDF ဒုံးစံအတွက်ရမုံဝေရှာဖွေပွဲဖွင့်ပွဲအခမ်းအနားမှာပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆဆာကအခုလိုဆိုလိုက်ပါတယ်။အယ်ကိုင်ဒါလို့ပေါ့အယ်ကိုင်ဒါကအာဖဂန်နစ္စတန်မှာအမိချပြီးတော့ဂျမ်ဖတ်ဖွဲ့စည်းတည်ထောင်ထားတယ်လို့တက်မရော်ဆိုတဲ့ပြည်သူလူထုအတွက်ဗိုလ်ချုပ်အောင်ဆန်းတည်ထောင်ထားတဲ့ဟာလွန်ခဲ့တဲ့နှစ်60မှမရှိတော့ဘူး။ပြတ်သွားပြီးသူတို့ကရာဇဝတ်အဖွဲ့အစည်းဖြစ်သွားပြီလို့ဆိုပါတယ်။2021ခုနှစ်ဖေဖော်ဝါရီလရက်နေ့မှာစစ်တပ်ဟာနိုင်ငံတော်အာဏာကိုမတရားသိမ်းယူခဲ့ပါတယ်။လက်ရှိမှာလူပေါင်း 1,000 ကျော်ကိုဖမ်းဆီးချုပ်နှောင်ထားပြီးလူပေါင်း 2,000 ကျော်ကိုတပ်ဖြတ်ခဲ့ပါတယ်ရှင်။ပြည်သူကိုချစ်တဲ့တမရတော်တွေပြည်သူဘက်ကိုအမြန်ဆုံးကူပြောင်းရန်ပြည်ထောင်စုဝန်ကြီးနော်ဆူဆန်နာလှလှဆူတိုက်တွန်းပြောကြားတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။စက်တင်ဘာ25ရက်နေ့ကျင်းပတဲ့စစ်ပွဲပြည်ပခန့်များနဲ့အကာအကွယ်ပေးရမယ့်ကလေးတငယ်ခွင့်ရများဆွေးနွေးပွဲမှာဝန်ကြီးကအခုလိုပြောကြားခဲ့ပါတယ်။တမရဟာပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်တွေကိုကာကွယ်ရမယ့်အစားပြည်သူနဲ့ပြည်သူတွေရဲ့ရင်သွေးကလေးငယ်တွေတိုင်းပြည်ရဲ့အနာဂတ်တွေကိုရရဆက်ဆက်တပ်ဖြတ်နေတာတွေ့ရပါတယ်။ဥပဒေကိုဖောက်ဖျက်တဲ့သူဟာဥပဒေတိုက်ရေးယူခံရမှာဖြစ်ပါတယ်။ဒါကြောင့်မို့ပြည်သူကိုချစ်တဲ့တမရသားတွေပြည်သူဘက်ကရက်တီးပြီးပြည်သူဘက်တော်သားတွေဟာအမြန်ဆုံးပြည်သူဘက်ကိုကူပြောင်းပြီးတော့ဒီမတရားမှုကိုပြန်လည်ခုခံမှုအတွက်ကျွန်မအနေနဲ့ဒီနေရာမှာတိုက်တွန်းတောင်းဆိုလိုက်ပါတယ်လို့ဆိုပါတယ်။ရပ်ပေါင်း600ကျော်အထိကြံ့ကြံ့ခန့်ရက်တီးရင်ဆိုင်နေကြတယ်။လူမျိုးပေါင်းစုံတော်လည်းကာလအတွင်းမှာဖက်ဆစ်စစ်တပ်လက်ချက်နဲ့ကလေးငယ်ပေါင်း350ကျော်တပ်ဖြတ်ခံခဲ့ရပြီးကလေးငယ်60ကျော်ကိုဖမ်းဆီးချုပ်နှောင်ထားတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်ရှင်။တပင်းလက်ရက်ကုန်းရွာအတွင်းအချက်ဖတ်ခံရမှုကိုချင်းမြန်တရင်တက်မှ368မှာချက်ဖတ်စစ်ကောင်းစီတပ်သားများကျူးလွန်တယ်လို့လူခွင့်ရေးဝန်ကြီးဌာနထုတ်ပြန်တဲ့အကြောင်းအရာကိုတင်ပြပေးပါမယ်။တပင်းလက်ရက်ကုန်းရွာဖြစ်စဉ်နဲ့ပတ်သက်ပြီးစတမာလနောက်ဆုံးပတ်အတွင်းမှာလူခွေးရဝန်ကြီးဌာနကဖြစ်စဉ်အသေးစိတ်အချက်အလက်များကိုဖော်ပြပါရစေ။ဘုံကြီးကျောင်းတွင်ရှိစာတင်ကျောင်းအားဝင်းဟင်းအား၃ရက်ညွှန်ချက်ရှိရှိဖြင့်ပြစ်ခတ်တပ်ဖြတ်ခဲ့သည့်တပင်းလက်ရက်ကုန်းရွာဖြစ်စဉ်ကိုကျူးလွန်ကြသူများမှာကျန်းဖတ်စစ်ကောင်စီရဲ့မှတ်တစစ်စစ်ဆေးရေးဌာနချုပ်လက်အောက်ခံချေမြန်တရင်တက်မ368မှာကျန်းဖတ်စစ်ကောင်စီတပ်သားများဖြစ်ကြောင်းသိရှိရပါတယ်လို့ဆိုထားပါရစေ။ဆိုပါရက်ဆက်ကျန်းချုပ်တဲ့ဖြစ်စဉ်ကြောင်းပြမဲ့ပြည်သူများပြင်စာတင်ကြောင်းအတွင်းစာတင်ကြားနေတဲ့ကလေးတငယ်များတေးဆုံဖမ်းဆီးခံခဲ့ရပါတယ်။အတီးပြူနိုင်တဲ့တေးဆုံသူ12ဦးရှိပြီးမောင်ဖုံးတေစာနဲ့မတူရီလှိုင်အပောင်းဝင်16နှစ်အောင်ကလေးငယ်9ဦးတေးဆုံခဲ့ရပါတယ်။ဂျမ်ဖတ်စစ်ကောင်းစီတပ်သားများကပြည်သူလူထုကိုတပ်ဖြတ်ရုံသာမကပြမဲ့ပြည်သူ15ဦးကိုလည်းဖမ်းဆီးသွားပြီးထို့အထက်မှာလည်းအသက်မပြေသေးတဲ့ကလေးငယ်9ဦးပါဝင်ခဲ့ပါတယ်။နိုင်ငံတကာလူခွင့်ရေးဥပဒေ၊စီးရေးဆိုင်ရာဥပဒေစသည်တို့ကိုပေါ်ပေါ်ထင်ထင်နဲ့အဆက်မပြတ်ကျူးလွန်နေကြောင်း၎င်းတို့ကျူးလွန်နေသောဖြစ်ပျက်များကအတိအကျသက်သေခံလျက်ရှိတယ်လို့လူခွင့်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ရှင်။မကွေးတိုင်းပေါ့မြို့နယ်ကျက်စွိုင်းရွာကိုဒီကနေ့မနက်ဂျမ်ဖတ်စစ်တပ်ကမီးရှို့ဖျက်ဆီးတဲ့တဲ့ရင်ကိုတင်ပြပါအောင်မယ်။စက်တမ26ရက်မနက်ပိုင်းမှာမီးရှို့ဖျက်ဆီးခဲ့တာလို့ဒေသခံသတင်းရင်းမြစ်များကအခုလုံဆိုထားပါတယ်။မနေ့ညကမြန်နေ့အနောက်ပိုင်းပေါ့နယ်ဆက်ကပေါ့မြို့နယ်ကျက်စွိုင်းရွာမှာရောက်နေတဲ့ဂျမ်ဖတ်စစ်ကောင်စီတပ်တွေဟာဒီကနေ့မနက်9:30မိနစ်ချိန်လောက်မှာချက်စုအိုင်ရွာကိုမိရှုဖျက်ဆီးနေပါတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်များဟာမကွေးတိုင်းရှိမြို့နယ်များကိုစစ်ကြောင်းထိုးလျက်နေမြစ်ဆိုးမှုမှုရရန်ကြိုးစားနေတော့လဲထိခိုက်အခြားဆုံးများရှိနေစေဖြစ်ပါတယ်ရှင်။ KNP ရဲလေခြင်းရေးဌာနမှာ Democratic Policing နဲ့ခြားပညာရေးများကိုသင်ယူလျက်ရှိတယ်ဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။စက်တင်ဘာ26ရက်မှာ KNP ရဲတပ်ဖွဲ့ကအခုလိုအသိပေးဆိုပါတယ်။KNP ရဲလေခြင်းရေးဌာနသည် KNP ရဲများစွမ်းရည်မြင့်တင်ရေးအတွက်ပြည်တွင်းပြည်ပရှိပညာရှင်များထံမှ Democratic Policing နှင့်ခြားပညာရည်များကိုသင်ယူလျက်ရှိပြီးထိုပညာရည်များကို KSP စခန်းများ၊လုံခြုံရေးရဲကြီးများမှပြန်လည်သင်ကြားပို့ချပေးလျက်ရှိပါတယ်လို့ဆိုပါတယ်။လက်ရှိမှာမြို့သားညီညွတ်ရေးအစိုးရက
ရဲတပ်ဖွဲ့များကိုဖွဲ့စည်းပေးထားကရဲလုံငန်းစဉ်များစတင်နေပြီဖြစ်ကြောင်းသိပေးကြေညာထားပါတယ်ရှင်။ကောလင်းမြို့ကြောင်ပြင်သာတိုက်နဲ့ချောင်းဝိအုပ်စုအလဲကုန်းရွာကိုဂျမ်ဖတ်စစ်တပ်ကမိရှိုရာတိန်းရှောင်းနဲ့ပြည်သူများကိုကာကွယ်တပ်များဘေးကင်းရာကဲထုတ်တဲ့တရင်ကိုတင်ပြပေးပါောင်းမယ်။စက်တဘာ26ရက်မှာကောလင်းဒေါ်လေးအာစု KRD ကအခုလိုအတည်ပြုထုတ်ပြန်လိုက်ပါတယ်။စက်တဘာ26ရက်ကောလင်းမြို့ကြောင်ပြင်သာတိုက်နဲ့ချောင်းဝိအုပ်စုအလဲကုန်းရွာတို့စစ်ကောင်စီတပ်များရရှိနေပြီးပြည်သူအိမ်သုံးလုံးမိရှို့နေတယ်လို့နောက်ဆုံးသတင်းရရှိထားပါတယ်။ကာကွယ်ရေးအဖွဲ့များပြည်သူတွေကိုကဲထုတ်ပြီးဘေးကင်းရာထုတ်ပေးနေတယ်လို့သိရပါတယ်လို့ဆိုပါတယ်။ဆိုပါကျန်းဖက်စစ်တပ်စစ်ကြောဟာအင်အား130နီးပါးခန့်ရှိတယ်လို့သတင်းရရှိပါတယ်ရှင်။အခိုင်ပြင်းနဲ့ကြောက်တော်မြို့နယ်ငဂရာချေးရွာမှာကြောက်တော်စကခကိုမှပစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ခုနှစ်နှစ်အရွယ်ကလေးငယ်တဦးသေးဆုံးတဲ့သတင်းကိုလည်းတင်ပြပေးပါမယ်။စက်တဘာ25ရက်နေ့ည7နာရီကျော်အချိန်မှာလက်နက်ကြီးကြီးကြောက်ပေါက်ခွဲခဲ့တာဖြစ်ပါတယ်။နဂရာကြီးရွာတစ်ဖက်ကမ်းတွင်ရှိတဲ့ကြောက်တော့စကခကိုမညချင်းကြီးလက်နက်ကြီးလက်နက်ငယ်များတရဆက်ပစ်ခတ်ခဲ့တာလို့ဒေသခံသတင်းရင်းမြစ်များထံကသတင်းရရှိပါတယ်။လက်နက်ကြီးကြပြီးအသက်9နှစ်အရွယ်ကလေးငယ်တဦးသေဆုံးကမြို့သားတဦးဒဏ်ရာရရှိခဲ့ပါတယ်။ရခိုင်ပြည်နယ်တွင်းစစ်ကောင်စီတပ်များဟာရဲသားနေထိုင်ရာကြီးရွာနဲ့မြို့နယ်များကိုလက်နက်ကြီးများနဲ့ရန်တမ်းပစ်ခတ်လျက်ရှိကလက်တလုံးမှာဆေးဝေးရှောင်ပြည်သူ 6,000 ကျော်ရှိနေပါတယ်ရှင်။ငါတို့မှာငါတို့ရှိတဲ့ຫນွေဥအလူကန်ဆန်မဲအော်တိုမားရှိရနေကန်ဆန်မဲဖွင့်ပွဲကျင်းပမယ်ဆိုတဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။စက်တင်ဘာလအတွင်းမှာကန်ဆန်မဲစီစဉ်သူကိုထိန်လင်းကလူမှုကွန်ရက်မှာခုလိုဖော်ပြထားပါတယ်။နောက်လရှိရနေမှာကန်ထူးသူရွေးချယ်မှာဖြစ်တာကြောင့်ဆက်လက်အားပေးကြဖို့တိုက်တွန်းမရစေ။စီရီယံမွန်းနှန်းတဦးရဲ့အရင်းမယူရသမျှလူမဲ့ຫນွေဥအလူပါနှစ်ခုပေါင်းကာလတံမိုးဒေါ်လာ5,000တံမိုးရှိစိန်လဲဆွဲနဲ့စိန်ဆွဲသည့်ကိုတီးကြမဲဖောက်ပြီးချားမတ်တရလက်ဆောင်ပစ္စည်းများနဲ့အတူကန်ထူးရှင်ရွေးချယ်သွားမှာဖြစ်ပါတယ်။လက်မှတ်တစ်စောင်လင်$10ဖြစ်ပါတယ်လို့ဆိုပါတယ်။ဝယ်ယူအားပေးလူသူမိတ်ဆွေများအားလုံးဖော်ပြပါဖုန်းနံပါတ်များမှဖြစ်စေ၊ Messenger မှဖြစ်စေစာရေးပြီးစတင်ဆက်သွယ်နိုင်ပြီလို့ကိုထိန်လင်းကဆိုပါတယ်။ကန်ဆက်မဲ့ဖွင့်ရမှာလက်ဆောင်ပစ္စည်းများကတော့ပိတ်သားပေါ်မှာဆွဲထားတဲ့ရိုးရာပကြီး15လက်မှလက်မှ2059နှစ်တက်တန်းရှိဦးတန်ပုံစာအိတ်1985ကုလသမဂ္ဂကိုကြည်မီလက်မှတ်ရေးထိုးထားတဲ့တခြင်းစီဒီဘောင်းသွင်းထားတဲ့ဒေါ်ဆန်းစုကြည်ပုတ်မူရင်းတစေကောင်2012ဂီနီနိုင်ငံ56နှစ်တက်တန်းရှိဦးတန်ပုံမူရင်းတစေကောင်1966မက္ကဆီကိုတို့ဖြစ်ပါတယ်ရှင်ခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ရှင်